Alume Minglava, Tunus Gane, Kupatamazon disabi magaro, Changinza gaune, Yelemin duyame, Mindami Leon Ebe Pipari. Ninde sejabi now, Mindami Leon Ego, Changinza gaune, Yelemin duyaro mabe pipari. You in your denjam goon sore, Namene, Changin yaboa jungle, Atinse denle yaguma pipi, Changin niama, Mindami Leon Egabe, Denle bawin doma pipari. ကျကူရီကိုအောက်တိုဘာလမှာစတင်သွားမှာဖြစ်ပြီး2025အဆောပိုင်းမှာပြသဖို့ကြီးရွယ်ထားတဲ့လူလေတရားပါတယ်ရခင်2003ခုနှစ်ကထွက်ခဲ့တဲ့နာမည်ကြီး Jewel in the Palace ဟာ2024လမှာညနေ3:00ပြီးသွားခဲ့ပြီဖြစ်ပါတယ်ညနေ3:00ကျော်သွားပြီမဲ့မင်းသမီး Mourinho, Manchester United ကို ပြန်လာအောင်မလား Mourinho ဟာ Manchester United မှာ မပြီးဆုံးသေးတဲ့ လုပ်ငန်းအချို့ရှိနေသေးတယ် လို့ဆိုခဲ့ပါတယ် Jose Mourinho ရဲ့ ပြောရေးဆိုခွင့်ရှိသူနဲ့ တည်င်းတောင် Mikey Gann တို့ကြား interview မှာ Mourinho ဟာ Manchester United ကို ပြန်လာဖို့ ရည်ရွယ်ချက်ရှိတယ် လို့ထုတ်ပေါ်ပြောကြားခဲ့ပါတယ် ဘာလို့လဲဆိုတော့ Mourinho ဟာ Manchester United မှာ မပြီးသက်သေးတဲ့စီးပွားရေးတွေရှိနေတယ်လို့ခန်းစားရတဲ့အတွက်ဖြစ်ပါတယ်။သူ့ရဲ့ရည်မှန်ချက်ဟာမန်ချက်စတာယူနိုက်တက်ကိုပြန်လာဖို့ပါပဲလို့ CNN မှာဖော်ပြခဲ့ပါတယ်။မော်ရီညိုကတော့အဆိုပါကိစ္စနဲ့ပတ်သက်ပြီးအတိပြုချက်တစ်စုံတရာမပေးသေးဘူးလို့သိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ဘင်္ဂလားဒေ့ရှ်ကလူငယ်လယ်သမားတအူးရဲ့ရောင်စုံပန်းခေါ်ပြီးများပဲဖြစ်ပါတယ်။ ဘင်္ဂလားဒေ့ရှ်နိုင်ငံမှာလူငယ်လယ်သမားတအူးဟာပန်းခေါ်ပြီးအယောင်စုစုပေါင်း6မျိုးကိုစိုက်ပျိုးခဲ့ပြီးအဲ့ရောင်စုံပန်းခေါ်ပြီးများဟာစီးချိုယောဂနဲ့ကင်ဆာယောဂါကိုခုခံနိုင်ပြီးပုံမှန်ပန်းခေါ်ပြီးများနဲ့လည်းအရသာကွဲပြားမှုရှိတယ်လို့သိရပါတယ်။ခုနောက်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့ဂရင်းနစ်ကမ္ဘာစံချိန်မှတ်တမ်းအရအကြီးဆုံးယေရှုခရစ်ယုတ်ထုပဲဖြစ်ပါတယ်။ပိုလန်
November 6 ရက်နေ့မှာရေးစီးခဲ့တာဖြစ်ပြီး Green နဲ့ကမ္ဘာစံချိန်မှတ်တမ်းအရာအကြီးဆုံးယေရှုခရစ်ရုပ်ထုဖြစ်တယ်လို့လည်းသိရပါတယ်။ကျေးဇူးနာရှင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။